ဆိုတော့ပေါင်းမယ်ခုကဘာချိန်လဲမသိဘူးအော်ခုကမသိဘူးသွားမှာနော်လိုက်မယ်မလေးမိုးလိုက်တာလမ်းလေးလျှောက်တာတော့မိုးနေငါလဲကြည်အောင်လာလိုက်တာလို့ချိန်ပန်းနေနော်အော်မြန်မာနိုင်ငံမှာမရှိဘူးဒီဂျပန်နိုင်ငံမှာရှိတယ်မိုက်တယ်ဒါကတော့ခံနေအဲ့လောက်ပဲရှိရနော်သူသိမလောက်နေရေးကြီးလို့လားဘာဖြစ်လို့လဲတမခွက်ပေးတော့မှာတော့ဒါပါလေးတော့မိုက်တယ်ဟောရှောင်းဝင် Oh my god မိုက်တယ်အဲ့လည်းမသိပါဘူးလာပါလို့နော် Oh my god ချင်းတွေ့နေရတယ်နဲ့ဟဲ့ငါလေတော့အင်မတရှာရှိတော့